ကျွန်တော်အားလုံးကကျွန်တော်ရဲ့ဒုတိယချစ်မိတ်ဆွေများမင်္ဂလာပါเนาะကျွန်တော်မင်္ဂလာရှိသောညနေကြံလေးပါကျွန်တော်ချစ်မိတ်ဆွေဒီအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့เนาะကျွန်တော်ချစ်မိတ်ဆွေဒီအားလုံးကိုမနေ့ကကျွန်တော်တို့18ရက်9လပိုင်း2024ဗုဒ္ဓဟူးနေ့အတွက်ကိုအကောင်းဆုံးကျွန်တော်တွေ့လို့ရထားတဲ့ဝမ်းကျင်းတစ်စုံနဲ့မယောတင်ွက်ကလေးကိုကျွန်တော်ပြောပြမယ်เนาะကျွန်တော်ချစ်မိတ်ဆွေဒီမနေ့ကကျွန်တော်တို့ဗုဒ္ဓဟူးနေ့မှာကျွန်တော်မိတ်ဆွေဒီအားလုံးအဆင်ပြေသွားအောင်လို့เนาะအဲ့ဒီအချိန်မှာကျွန်တော်အကောင်းဆုံးမယောတင်ွက်တစ်ခွက်ကောင်းကျွန်တော်ယူပြမယ်เนาะအကောင်းဆုံးတစ်ခွက်ကောင်းကျွန်တော်မိတ်ဆွေတွေကိုကျွန်တော်ကြိုးပြမယ်အကောင်းဆုံးကျွန်တော်တွက်လို့ရတာတဲ့ဝမ်းကျင်းတစ်စုံကျွန်တော်ပြောပြမယ်မင်းရောတင်ွက်ကလေးတွေကျွန်တော်ယူပြမယ်နော်ကျွန်တော်ချစ်မိတ်ဆွေတွေအားလုံးကျွန်တော်မိတ်ဆွေတွေကတည်တည်ချာချာကျွန်တော်ပြောမယ်မင်းရောတင်ွက်နဲ့တစ်ခွက်ကောင်းဝမ်းကျင်းတစ်စုံနဲ့ကိုတည်တည်ချာချာလိုက်မှတ်ပြီးတော့မနေ့ကကျွန်တော်တို့ဘုံလူးနေ့မှာနော်နေကုန်လိုက်ဆော့လိုက်ကျွန်တော်မိတ်ဆွေတွေအားလုံးအကြိုက်သူရင်လိုက်ဆော့လိုက်နော်ကျွန်တော်တို့မနေ့ကနော်မင်းရောတင်ွက်အကောင်းဆုံးဝမ်းကျင်းတစ်စုံနဲ့မင်းရောတင်ွက်ကျွန်တော်ပြောခဲ့မှာကျွန်တော်မိတ်ဆွေတွေအားလုံးကျွန်တော် channel ကအဲ subscribe ဆိုတဲ့ channel လေးကိုနှိပ်တာပြီးရင် bia account လေးကိုဖွင့်တာเนาะဓာတ်မလေးလေးပေးတာကျွန်တော်မိတ်ဆွေတွေကိုကျွန်တော်ကနန်းပြောပြမယ်ကျွန်တော်တို့မနေ့ဖန်ဗုဒ္ဓဟူးနေ့တနေ့တာအကောင်းဆုံးဝမ်းကျင်းတစ်စုံက98ဆိုတဲ့ကျွန်တော်တို့အပီစင်ဝမ်းကျင်းเนาะ9ပိုင်း10ပိုင်းနဲ့ကျွန်တော်မိတ်ဆွေတွေကနေတော့ဆော့เนาะ9လုံးပိုင်း10လုံးပိုင်း98ဆိုတဲ့ဝမ်းကျင်းရเนาะကျွန်တော်တို့မနေ့ဖန်မှာဗုဒ္ဓဟူးနေ့အတွက်အားကောင်းပါတယ်ကျွန်တော်မိတ်ဆွေတွေเนาะမနေ့ဖန်ကျွန်တော်တို့18ရက်9လပိုင်း2024ဗုဒ္ဓဟူးနေ့တနေ့တာမှာ98ဆိုရက်เนาะဝမ်းကျင်းကိုကန်ပြီးတော့ကျွန်တော်မိတ်ဆွေတွေကအကြိုက်တူရင်လိုက်ဆော့လိုက်အဲ့ဒီမှာကျွန်တော်တခွက်ကောင်းကျွန်တော်ယူပြမယ်မင်းရောတင်ွက်ကလေးတွေကျွန်တော်ပြောပြမယ်เนาะကျွန်တော်9နဲ့ပတ်သက်လို့အကောင်းဆုံးကျွန်တော်ရွေးချယ်ထားတဲ့3ခွက်က51 53 58 51 53 58ရွှေ7နဲ့အကောင်းဆုံးကျွန်တော်7နဲ့ပတ်သက်လို့အကောင်းဆုံးတင်ွက်က82 83 80 82 83 80 9နဲ့အကောင်းဆုံးက51 53 58အဲ့ဒီကောင်မှကျွန်တော်အကောင်းဆုံးတစ်ကွက်ကောင်ကျွန်တော်ရွေးပေးထားတဲ့ကွက်က58ဆိုတဲ့ကျွန်တော်တို့နော်58 85ဆိုတဲ့တစ်ကွက်ကောင်ကိုကျွန်တော်မိတ်ဆွေတွေကစားထူအားပြီးတော့မနေ့ဖန်ကျွန်တော်တို့ဗုဒ္ဓဟူးနေ့မှာနော်နေကုန်လိုက်ဆော့လိုက်ကျွန်တော်မိတ်ဆွေတွေအောင်နော်ကျွန်တော်အကောင်းဆုံးရွေးချယ်ထားတဲ့တစ်ကွက်ကောင်က58 85ဆိုတဲ့တစ်ကွက်ကောင်ကိုကျွန်တော်မိတ်ဆွေတွေကနော်အဓိကထားပြီးတော့ဆော့နောက်ထပ် main ကွက်တွေကကျွန်တော်တို့51 53 58ကတစ်ကွက်ကောင်နော်8နဲ့ပတ်သက်လို့ကကျွန်တော်တို့82 83 80 82 83 80 9နဲ့ပတ်သက်တာက51 53 58ကတကွယ်ကောင်းကျွန်တော်မိတ်ဆွေတွေအားလုံးเนาะမနေ့ဖန်ဗိုလ်လူနေ့မှာကျွန်တော်မိတ်ဆွေတွေအားလုံးနေကုန်လိုက်ဆော့လိုက်เนาะ9 8 58ဆိုတဲ့တကွယ်ကောင်းကမနေ့ဖန်ကျွန်တော်တို့အကောင်းဆုံးတကွယ်ကောင်းဗိုလ်လူနေ့မှာအကောင်းဆုံးလိုက်ပြီးတော့ကျွန်တော်မိတ်ဆွေတွေအားလုံးဆော့လိုက်เนาะဗိုလ်လူနေ့ကကျွန်တော်မိတ်ဆွေတွေเนาะအားလုံးပဲကျွန်တော်တို့ဗိုလ်လူနေ့ကကျွန်တော်တို့အကန့်ကောင်းဆုံးเนาะအားလုံးအဆင်ပြေတာဗိုလ်လူမှာကျွန်တော်မိတ်ဆွေတွေအားလုံးအဆင်ပြေသွားအောင်เนาะကျွန်တော်အခုတည်တည်ချာချာကျွန်တော်ပြောပြတာကျွန်တော်ထပ်ပြောပြမယ်เนาะကျွန်တော်မနေ့ဖန်ဗိုလ်လူနေ့အကောင်းဆုံးတကွယ်ကောင်းက9885ဆိုတဲ့တကွယ်ကောင်းကိုကျွန်တော်မိစုတွေကတင်ပြီးတော့ဆော့เนาะနောက်ထပ် main awk တွေက9နဲ့ပတ်သက်လို့51 53 58ကတကွယ်ကောင်း8နဲ့ကကျွန်တော်တို့82 83 80 82 83 80 9853 58 9885တကွယ်ကောင်းကျွန်တော်မိစုတွေအားလုံးเนาะအခုကျွန်တော်ရွေးချယ်ပေးလိုက်တဲ့ဝမ်းကျင်းတစ်စုံရဲ့ main awk တင်ွက်ကလေးတွေမိပြီးတော့ကျွန်တော်မိစုတွေအားလုံးမနေ့ဖန်ကျွန်တော်တို့18ရက်9လပိုင်း2024ဗုဒ္ဓဟူးနေ့တနေ့တာအကောင်းဆုံးအားလုံးဆင်မြင်ကြပါစေလို့ကျွန်တော်မိတ်ဆွေတွေအားလုံးเนาะကိုကြိုကြီးကဆုတောင်းပေးလိုက်ပါတယ်ကျွန်တော်ချစ်မိတ်ဆွေတွေအားလုံးဆင်မြင်ကြပါစေလို့เนาะအားလုံးကုလက်ကုလက်